Facebook မှာ video playlist ဘယ်လိုဖန်တီးရတယ်လဲဆိုတာကိုသိပြီးကြပြီလားမသိသေးဘူးဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါနော်ဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ page လေးကို follow မလုပ်ရသေးဘူးဆိုရင် follow လေးလုပ်ပေးဖို့အတွက်လည်းတောင်းဆိုချင်ပါတယ် playlist ဖန်တီးဖို့အတွက်ကျွန်တော်တို့ပထမဆုံးအနေနဲ့ resetting ကိုတွားရပါမယ် resetting ကိုရောက်ပြီဆိုရင်ဒုတိယအနီရောင် box ထဲမှာပြထားတဲ့ add to playlist ဆိုတာလေးကိုရှာလိုက်ပါအဲ့ဒီမှာကျွန်တော်တို့က playlist ကိုအခုမှစပြီးတော့ဖန်တီးမဲ့သူဆိုရင်တော့အဲ့ဒီ add to playlist ဆိုတာလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်အလယ်နားကစိမ်းရောင် box ထဲမှာပြထားတဲ့အပေါင်းလက္ခဏာလေးကိုဆက်ပြီးနှိပ်ရပါမယ်နှိပ်ပြီးရင်ကိုကြိုက်တဲ့နာမည်ပေးပြီး playlist အသစ်ဖန်တီးလို့ရပါပြီအကယ်၍ကိုကဒုတိယအနီရောင် box ထဲကလိုမျိုးဖန်တီးပြီးသား playlist တွေရှိတယ်ဆိုရင်တော့ကိုတင်မဲ့ဗီဒီယိုနဲ့ကိုက်ညီတဲ့ playlist လေးကိုနှိပ်လိုက်ရုံပါပဲဒါဆိုရင်တော့တင်းရဲ့ဗီဒီယိုကအဲ့ဒီ playlist တွေကိုရောက်သွားမှာပါ post တင်ပြီးတဲ့နောက်မှာကိုတင်လိုက်တဲ့ဗီဒီယိုကအဲ့ဒီ playlist ထဲမှာရှိမရှိဘယ်လိုပြန်စစ်လို့ရမလဲဆိုတာလေးကိုဆက်ပြီးပြောပြပေးပါမယ် professional dashboard ရဲ့အောက်ခြေနားမှာရှိတဲ့ re ဆိုတာလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ပထမအနီရောင် box ထဲမှာပြထားသလိုမျိုး playlist လေးတွေရှိနေပါလိမ့်မယ်အဲ့ဒီ playlist လေးတွေကိုထောက်ပြီးတော့ကိုတင်လိုက်တဲ့ဗီဒီယိုကအဲ့ဒီ playlist ထဲမှာရှိမရှိစစ်ကြည့်နိုင်ပါပြီနောက်ဆုံးမှာတော့တင်းရဲ့ဗီဒီယိုကအဲ့ဒီ playlist ထဲရောက်နေတာကိုတွေ့ရပါလိမ့်မယ်ဒီနေ့မှာတော့ Facebook မှာ video playlist ဖန်တီးနည်းလေးကိုဝင်မြပေးသွားခဲ့တာပဲဖြစ်ပါတယ်ကဲအားလုံးပဲ Facebook မှာ video playlist ဖန်တီးမှုပါသလားဒါမှမဟုတ် playlist မဖန်တီးပဲဗီဒီယိုကိုဒီတိုင်းတင်လိုက်တာလားဆိုတာလေးကိုလည်း comment မှာရေးပေးသွားပါအောင်နော်နောက်နေ့တွေမှာလည်းအခုလိုမျိုး Facebook CM နဲ့ပတ်သက်ပြီးဘူးတူရရတာလေးတွေကိုဝင်မြပေးသွားမှာဖြစ်လို့ကျွန်တော်ရဲ့ page လေးကို follow မလုပ်ရသေးဘူးဆိုရင် follow လေးလုပ်ပေးသွားပါအောင်နော်အကယ်၍ဒီဗီဒီယိုလေးကတင်အတွက်အကျိုးတစ်စုံတရာရှိတယ်ဆိုရင် star လေးနဲ့ကူညီပြီးတော့အားပေးသွားဖို့အတွက်လည်းမြတ်တရက်ခံချင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်နေ့ကျရင်ပြန်တွေ့မယ်နော် bye bye